ပိုးမျိုးသားဖက်ဒရယ်ကောင်စီရဲ့ပြတ်သားတဲ့တော်လှန်ရေးဆုံးဖြတ်ချက်နဲ့ပိုးပြည်သူစစ်တွေကိုပိုးပြည်သူတွေနဲ့အတူပြည်သူနဲ့ပြန်လည်လက်တွဲဖို့ပန်ကြားဖိတ်ခေါ်လာပြီးပိုးတိုင်းသားအများစုနေထိုင်တဲ့ဒေသဖြစ်တဲ့စီဆိုင်မြို့ဟိုပိုးစတဲ့နေရာတွေအထိစစ်ဧရိယာကျေပြန့်လာတာကိုလည်းတွေ့ရပါတယ်။အားလုံးပဲမင်္ဂလာပါခင်ဗျာ။ညီနောင်လေးရှင်နေကနေကြိုဆိုပါတယ်။ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို Subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။တစ်ချိန်တည်းမှာပဲလူအင်အားအင်မတန်ချိနဲ့လာတဲ့ဖက်စစ်အကြမ်းတ်တပ်ဟာရရာတွေ့ရလူတွေတင်းတန်းချောင်းကလူတွေထောက်ပို့တက်ကလူတွေစတဲ့ရှစ်မြေပြင်စီးရဲအတွေ့အကြုံရှိတဲ့စစ်သားတွေကိုအတင်းအဓမ္မစုဖွဲ့ပြီးတော့နောက်ဆုံးခံစစ်တွေပြင်ဆင်ဖို့ကြိုးစားနေပါတယ်ကျွန်တော်ဒီနေ့တင်ပြမယ့်နွေးပွေဟုလားအမှတ်၅မှာတော့တရင်မှုဒုတိုင်မှုတွေအပါအဝင်လက်ရှိ2023ခုနှစ်နောက်ဆုံးလဖြစ်တဲ့ဒီဇင်ဘာလကုန်ပိုင်းနဲ့2024ဇန်နဝါရီလနှစ်ပတ်အတောအတွင်းမှာထွက်ပြေးခဲ့ကြတဲ့သုံးပတ်အတောအတွင်းထွက်ပြေးခဲ့ကြတဲ့အရာရှိပေါင်းများများစွာတွေကအချို့အကြောင်းကိုပဲကျွန်တော်တင်ပြမှာဖြစ်ပါတယ်သူတို့တွေထဲအများစုဟာဖက်စစ်အကြမ်းဖက်တည်းရဲ့လူရက်တွေကိုယုံမုန်းလို့စွန့်ခွာပြီးပြည်သူ့ဘက်ကိုပူပေါင်းကူးပြောင်းလာတဲ့အရာရှိတွေဖြစ်ပါတယ်။သူတို့ရဲ့ပြန်နှံ့ဝင်အမှတ်တွေ BC နံပါတ်တွေနဲ့နာမည်ရင်းတွေကိုထုတ်ဖော်ပြောဆိုခြင်းအားဖြင့်ဒီနေ့ခေတ်ဒီနေ့အချိန်သူတို့တွေရဲ့ဖက်စစ်အာဏာရှင်နဲ့စနစ်ဆန့်ကျင်ရေးပြည်သူ့ဘက်အမှန်တရားဘက်ကိုကူးပြောင်းရေးလုပ်ငန်းစီတွေမှာပါဝင်ကြေပြွန်ထမ်းဆောင်ခဲ့တဲ့အကြောင်းမှတ်တမ်းတင်ရင်းနဲ့သူတို့ရဲ့စွန့်လွတ်ဆွသောမှုကိုကုန်ပြုတ်ဖို့အတွက်တင်ပြပေးခြင်းဖြစ်ပါတယ်လူရင်းအင်မတန်နဲလာတဲ့အကြောင်းဖက်စင်ချားဖက်တက်ဟာအခုဆိုရင်မကွေးတိုင်းပဲခူးတိုင်းရန်ကုန်တိုင်းနေစုံဖျားမြို့များတော်တော်များများသောမြို့တွေမှာရှိတဲ့ကြီးရွာတွေကိုတရွာကိုဗနယောက်ရွာအခြေပုံမူတည်ပြီးတော့ဆယ်ယောက်မှနေအယောက်20စသဖြင့်အတင်းအဓမ္မလူတစ်တေစုပါပြည်သူစစ်စုဖွဲ့ဖို့ပြည်သူစစ်တင်နန်းဆိုပြီးစစ်တင်နန်းနေပေးဖို့အပြင်းထန်ကြိုးပမ်းလာပါတယ်တပတ်ခါလေသူတို့ရဲ့ဝါရပြန် Telegram Channel တွေကနေပြည်သူစစ်တွေကိုကွန်ပျူတာတွေချီကျူတာတွေဟိုးလွန်ခဲ့တဲ့၄-၅နှစ်ကဗီဒီယိုဖိုင်တွေကိုပြန်တင်ပြီးတော့ပြည်သူစစ်တွေကိုပဲပြည်သူတွေကဝမ်းပန်းတသာကြိုးဆူနေကြတဲ့ဟန်ပန်ရှိပုံတွေကိုထုတ်လွှင့်လိန်လည်နေကြတာတွေ့ရှိရပါတယ်အဲ့တော့ပြည်သူစစ်အဖြစ်အတင်းအဓမ္မစုဆောင်းခံရတဲ့ကြီးရွာတွေကလည်းပဲကျွန်တော်ကိုဆက်သွယ်လာပြီးသူတို့ဘလို့ဆက်လုပ်တင်တယ်လဲရှောင်ထွက်ဖို့လည်းမလွယ်ဘူးတော်လိုင်းဘက်ကိုတော်ရောက်ပူပေါင်းမှုဆိုတဲ့အခါမှာလဲတော်လိုင်း PDF တက်ဒီမှာလဲလက်နက်အပြည့်စုံမရှိတဲ့တကြောင်လူတွေပဲပုံနေတယ်ကျွန်တော်နားမှာရှိတဲ့အခုတိုင်းရင်တင်းဆိုလို့ရှိရင်လူရင်းအား200ကျော်လောက်ရှိပြီမဲ့လက်နက်က30လောက်ပဲရှိပါတယ်လူ180လောက်ကလက်နက်မရှိပါဘူးတတော်ရွာတွေမှာတော်လိုင်းတက်ထဲကိုဝင်ကျင်ပြီမဲ့တော်လိုင်းတက်ဒီမှာပြည့်စုံတဲ့လက်နက်မရှိသေးတဲ့တကြောင်သူတို့မှာလဲမချင်မရဲဖြစ်နေခိုက်မှာရွာတွေကမဖြစ်မနေအတင်းတမပြည်သူစစ်ဆိုပြီးစီးရင်ပြီးလူသစ်စုရမယ်ဆိုတဲ့ခါကြတော့သူတို့တွေဟာကြက်သေးတစုံတရာကြုံရပါတယ်ဒါနဲ့ကျွန်တော်ကိုဆက်သွယ်လာတယ်ဘာလက်ဘာတွေဆက်လုပ်တင်တယ်လဲဘာတွေဆက်လုပ်ရမလဲလို့ပြောတော့ကျွန်တော်ကရှောင်လို့မရရင်ဝင်လိုက်ပါပြည်သူစစ်တင်တန်းနေတက်လိုက်ပါလက်နက်တွေကင်ဆောင်ခွင့်ရတဲ့အထိကိုစိတ်ရှည်သီးခံစားနဲ့စုဖွဲ့ကျွန်တော်တို့နဲ့ဆက်လက်ချိတ်ဆက်ထားပါပြီးရင်အနီးကပ်ကြီးကြက်နေတဲ့စေရာရှိဘသူတွေအရေးကြီးဖြစ်တယ်လဲဆိုတာမှတ်သားထားပါစိတ်မြေပြင်တော့မဟုတ်ထိထွေတိုက်ပွဲတစုံတရာဖြစ်နိုင်ခြင်းရှိပြီဆိုတာနဲ့ကျွန်တော်တို့ ਨੇ ချိတ်ဆက်ပြီးတော့ပူပေါင်းကူပြောင်းနိုင်ရင်ကူပြောင်းမယ်ပူပေါင်းကူပြောင်းနိုင်လာတဲ့ပိုးတဲ့အခွင့်အလမ်းရရင်စောစောကမှတ်သားထားတဲ့အရေးကြီးသောဖက်စစ်ချမ်းဖက်စစ်ရာရှိဆိုတဲ့အမိန်ပေးသူတွေကိုပြစ်ခတ်ပြီးဗက်ပြောင်းနိုင်ဖို့အစီအစဉ်ပါလို့ကျွန်တော်အားလုံးကိုတည်တည်ချာချာမှာကြားသွားပါတယ်အဲ့တော့လူကြီးဘာကြောင့်နည်းလာတယ်လဲရာရှိတွေဘလောက်ပြေးနေတယ်လဲဆိုတာကြည်ချင်းအဖြစ်လက်ရှိအကြမ်းဖက်ဖက်စစ်တိုက်ခဲ့အခြေအနေကိုနိုင်ငံတကာကရိတ်စားမိခံမှန်းတွက်ချက်မိစီခြင်းတို့ကျွန်တော်ကအတိအကျကျွန်တော်နဲ့ချိတ်ဆက်ထားတဲ့ရာရှိတွေကျွန်တော်နဲ့ချိတ်ဆက်တရရဲ့ချိတ်ဆက်ခြင်းမရှိဘဲနဲ့တွယ်ဝိုက်ချိတ်ဆက်ပြီးတော့ဖက်စစ်အာဏာရှင်အကြမ်းဖက်တိုက်ကဆွန့်ခွာလာတဲ့ရာရှိတွေအကြောင်းကိုဆက်လက်တင်ပြပေးသွားပါမယ်ပထမဆုံးပြည်သူ့ဘက်ကိုကူးပြောင်းလာတဲ့တရင်မူတယောက်ကတော့ရှေးတန်းခမရ312ကတရင်မူကြီး3884ဒုတိယဘုံမူကြီးရဲမင်းထူးဖြစ်ပါတယ်။သူဟာ2024ခုနှစ်ဇန်နဝါရီလ5ရက်နေ့မှာဖက်စစ်ကျမ်းဖက်အာဏာရှင်စစ်တပ်ကိုစွန့်ခွာကာပြည်သူ့ဘက်ကိုကူးပြောင်းခဲ့ပါတယ်။နောက်တစ်ခုကတော့ခလာရ261
ကကြီးခွန်6323ဘိုးဝင်းထွန်းဖြစ်ပါတယ်သူကတော့ဒီဇင်ဘာလ31ရက်နေ့ညမှာဖက်စစ်ကြမ်းဖက်တပ်ကိုဆွန့်ခွာပြီးပြည်သူ့ဘက်ကိုကူးပြောင်းခဲ့ပါတယ်နောက်တစ်ခုကတော့ရှေးတန်းခမာယာ384ကြီး59213ညဘူကြီးရန်နိုင်စိုးဖြစ်ပါတယ်သူကတော့2024စစချင်းဇန်နဝါရီလ1ရက်နေ့မှာပဲဆေးရနာရှင်အကြမ်းဖက်တွေကိုဆွန့်ခွာပြီးပြည်သူ့ဘက်ကိုကူးပြောင်းလာခဲ့ပါတယ်နောက်တစ်ခုကတော့ကြီးနောက်တစ်ခုကတော့အစုအဖွဲ့ဖြစ်ပါတယ်သူတို့တွေဟာဘသူဖြစ်မလဲဆိုရင်ကြီး4248ဘုံမူကျော်သူဖြူကြီး4953ညဘုံမူကျော်စွာထွန်းကြီး5965ဘူကြီးထွန်းမြတ်လင်းခမ280ကကြီး58643ဘူကြီးပြည်ဖြူအောင်သူတို့တွေဟာဇန်နဝါရီလ12ရက်နေ့မှာကျန်းဖက်ဖက်စစ်တပ်ကိုဆွန့်ခွာပြီးပြည်သူ့ဘက်ကိုကူးပြောင်းလာခဲ့ပါတယ်။နောက်တစ်ခုကတော့ခမရ321ကစေးမှုဖြစ်တဲ့ကြီး6881ဘူကြီးထက်ဇော်ဖြူဖြစ်ပါတယ်။သူကတော့ဇန်နဝါရီလ13လွန်ခဲ့တဲ့နှစ်ပတ်ကကျန်းဖက်အာဏာရှင်တွေကိုဆွန့်ခွာပြီးပြည်သူ့ဘက်ကိုကူးပြောင်းလာခဲ့ပါတယ်။နောက်အုပ်စုကတော့ထူးခြားတယ်လို့ဆိုရမှာပေါ့။သူတို့တွေကဂျီဝမ်အပါအဝင်ဘူမူတွေဘူကြီးတွေရရှိစုစုပေါင်း17ယောက်အကျန်းဖက်ဖက်စစ်တပ်ကိုပြောင်းကြအာဏာဖီဆန်ပြီးဆွန့်ခွာခဲ့တဲ့သူတွေဖြစ်ပါတယ်သူတို့တွေကတော့ဒါကစားလောက်ကင်ကကြီး34113ဒုဘူမူကြီးတက်ထိုက်လင်းကြီး41325ဘူမူစောဝေလင်းထွန်းကြီး433950ဘူမူရန်နိုင်ထွန်းကြီး63963ဘူကြီးမင်းသက်အောင်ကြီး61381ဘူကြီးမျိုးမင်းဝေကြီး61096ဘူကြီးတာထက်ဆန်ကြီး65633ဘူကြီးစန်းနိုင်ကြီး69261ဘူကြီးပြည်ဖြူအောင်ကြီး93362ဘူကြီးဇော်မင်းနိုင်ကြီး93918ဘူကြီးတက်နိုင်စုကြီး93939ဘူကြီးကျော်ရဲလင်းသူတို့စုစုပေါင်း17ယောက်ဟာလောက်ကင်ကနေတန်ရန်ကိုဆုတ်ခွာခိုင်းတဲ့အချိန်မှာမခွာဘဲနဲ့တက်ကနေဆုတ်ခွာပြီးပြည်သူတော်လှန်ရေးဘက်ကိုကူးပြောင်းခဲ့တာဖြစ်ပါတယ်။မဆာယာ17က N423 ဘူအောင်ထက်တာတပ်ပခက G013935 ဘူကြီးဇင်ကိုကိုစကကစနစ်အဘူကြီးဇင်ကိုကိုသူတို့တွေကဇန်နဝါရီလ10ရက်နေ့မှာအကြမ်းဖက်ဖက်စစ်တပ်ကနေဆွန့်ခွာပြီးပြည်သူ့ဘက်ကိုကူးပြောင်းခဲ့ပါတယ်။ဒါပေမဲ့နောက်တူအခုတင်ပြမယ့်တူကတော့ထူးခြားတယ်လို့ဆိုရမှာပေါ့။သူရဲ့လူရေကိုင်းအရေးဆောင်တော့အတိမတ်ပြရမှာဖြစ်ပါတယ်။သူကတော့ G 693941ဘူကြီးအောင်ဆိုးလင်းဖြစ်ပါတယ်။သူကစကကစနစ်ကနေပြီးတော့သူစကကစနစ်ထဲမှာကြာဆုံးတည်ဆုံးသွားတဲ့ဒဏ်ရာရသွားတဲ့သူ့ရဲ့စစ်တီတွေကိုချီးမြှင့်ဖို့အတွက်တိုင်းစစ်ဌာနချုပ်မှာချီးမြှင့်ငွေတွေကြာဆုံးတဲ့စစ်တီတွေအတွက်ချီးမြှင့်မဲ့ငွေတွေကိုတွားရောက်ထုတ်ယူရတဲ့အရာရှိဖြစ်ပါတယ်။အဘိုးကြီးအောင်ဆိုးလင်းဟာကြာဆုံးစစ်တီဒဏ်ရာရတဲ့ချီးမြှင့်ငွေသိန်းမြောက်များစွာကိုထုတ်ယူပြီးတဲ့နောက်သူဟာအကြမ်းဖက်ဖက်စစ်တပ်ကနေငွေထုတ်နဲ့တကွဆွန့်ခွာလာခဲ့ပါတယ်။နောက်တစ်ခါတော့တမတော်စစ်စေးရုံအမှတ်4ဂရင်300ကစေးမှုကြီး69996ဘူကြီးပိုင်ဆိုးတပ်ဟာဇန်နဝါရီလ9ရက်နေ့မှာဖက်စစ်တပ်ကနေဆွန့်ခွာပြီးပြည်သူ့ဘက်ကိုကူးပြောင်းခဲ့ပါတယ်။စစ်ဗျူဟာဌာနချုပ်ဂျိုင်းစစ်ကြီးကကြီး64110ဘူကြီးစိုးမြင့်ဦးဟာဇန်နဝါရီလ10ရက်နေ့မှာအကြမ်းဖက်ဖက်စစ်တပ်ကနေဆွန့်ခွာပြီးပြည်သူ့ဘက်ကိုကူးပြောင်းလာခဲ့ပါတယ်။ခလာယ249ကကြီး963043ဘူတန်းထွန်းနိုင်ဦးဟာဇန်နဝါရီလ9ရက်နေ့မှာအကြမ်းဖက်ဖက်စစ်တပ်ကနေဆွန့်ခွာပြီးပြည်သူလူထုဘက်ကိုပူးပေါင်းကူးပြောင်းလာခဲ့ပါတယ်။လာဆာယာ9ကြီး53940ဘူကြီးအောင်မြင်ထက်ဟာဇန်နဝါရီလ6ရက်နေ့မှာအကျန်းဖက်ဖက်စစ်မင်းအောင်လိုင်းရဲ့ဓမြတက်ကိုဆွန့်ခွာပြီးပြည်သူအမှန်တရားဘက်ကိုပူပေါင်းကူပြောင်းလာခဲ့ပါတယ်။သိပ္ပံနဲ့ဤပညာတက်ကကြီး66265ဘူကြီးခိုင်ဖြိုးကိုဟာလွန်ခဲ့တဲ့3ရက်ဒီဇင်ဘာလ24ရက်နေ့မှာလွန်ခဲ့တဲ့တစ်လဒီဇင်ဘာလ24ရက်နေ့မှာကျပ်ဖက်ဖက်စစ်တပ်ကနေဆွန့်ခွာပြီးတော့ပြည်သူ့ဘက်ကိုကူးပြောင်းလာခဲ့ပါတယ်ခလာယ223ကကြီး93218ဘူကြီးဇော်လင်းဟန်
ခလာရ26ကជីခွန်3640ညဘူကြီးမင်းတန်ကျော်တို့ဟာဇန်နဝါရီလ7ရက်နေ့မှာအချမ်းဖက်မြောင်းလိုင်းရဲ့ဖက်စစ်တပ်ကိုဆုံခွာပြီးပြည်သူ့ဘက်အမှန်တရားဘက်ကိုကူးပြောင်းလာခဲ့ပါတယ်တာကာဆာနှစ်ကជីချောက်ရှိတလေးချောက်ဘူကြီးရဲမော်ဦးဟာဇန်နဝါရီလ7ရက်နေ့မှာဖက်စစ်အချမ်းဖက်မြောင်းလိုင်းရဲ့တမရတပ်ကိုဆုံခွာပြီးပြည်သူ့ဘက်ကိုကူးပြောင်းလာခဲ့ပါတယ် ရှီရန်ခလာရ926ကခိတတယင်မူជី၄တိ၄၅ဘူမူဆိုင်းဆိုးစံသည်ဇန်နဝါရီလ9ရက်နေ့မှာဖက်စစ်ကျမ်းဖက်တပ်ကိုဆွန့်ခွာပြီးပြည်သူလူထုဘက်အမှန်တရားဘက်ကိုကူးပြောင်းပူးပေါင်းလာခဲ့ပါတယ်ခတ်လာရ226ကជីခွန်တိခွန်3လီဘူကြီးကျော်စင်မျိုးဟာဇန်နဝါရီလ17ရက်နေ့မှာအကျမ်းဖက်ဖက်စစ်မြောင်းလန်တပ်ကိုဆွန့်ခွာပြီးပြည်သူလူထုဘက်ကိုပူးပေါင်းလာခဲ့ပါတယ် မဆာယာတုံးမှជី66 965ဘူကြီးတာဝင်းကျော်ဟာဇန်နဝါရီလ14ရက်နေ့မှာဖက်စစ်ကျမ်းဖက်မြောင်းလိုင်းဓမြတက်ကိုဆွန့်ခွာပြီးပြည်သူ့အမှန်တရားဘက်ကိုကူးပြောင်းလာခဲ့ပါတယ်ခလာရ926ကជី၄ခွန်66ဘူကြီးရဲရင်ကျော်ဇန်နဝါရီလ9ရက်နေ့မှာဖက်စစ်ကျမ်းဖက်မြောင်းလိုင်းဓမြတက်ကိုဆွန့်ခွာပြီးပြည်သူလူထုဘက်ကိုပူးပေါင်းလာခဲ့ပါတယ်ရှီရန်ခလာရ960ကဒုတိယတရင်မူ ជី၄တိတိရှိလေးဘူမူကျော်စိုးဒီဇန်နဝါရီလ15ရက်နေ့မှာဖက်စစ်ကျမ်းဖက်မြောင်းလိုင်းရဲ့မရင်းဓမြမူရဲ့ဂျာစာတက်ကိုဆွန့်ခွာပြီးပြည်သူလူထုဘက်ကိုကူးပြောင်းလာခဲ့ပါတယ်နောက်တစ်ဖွဲ့ကတော့အစုလိုက်အပြုံလိုက်ပဲပြောင်းလာတဲ့အရာရှိအုပ်စုဖြစ်ပါတယ်စုစုပေါင်း900ဖြစ်ပါတယ်သူတို့တွေကတော့ရှီရန်ခလာရ96ကជី၄964နှစ်ကိုဘူမူစောစောထွန်းနံပါတ်1 ជី၄3631ဘူကြီးစိုးသူနံပါတ်3ជី95453ဘူကြီးဇော်မျိုးသူနံပါတ်4ជី9539ဘူကြီးကျော်သူရိန်ထွန်းနံပါတ်5ជី6073ဘူကြီးပြေဆောင်အောင်နံပါတ်6ជី9683ဘူခင်ဇော်ငိမ့်နံပါတ်9ជី9671ဘူအောင်သူငိမ့် စုစုပေါင်းရရှိ900ဟာခလာ66မှာသူတို့ကိုစုဖွဲ့ခိုင်းခြင်းအလုံးအကျန်းဖက်ဖက်စစ်တပ်ကနေဆွန့်ခွာပြီးပြည်သူလူထုဘက်ကိုအစုလိုက်အပြုံလိုက်ပဲပြောင်းလာခဲ့ပါတယ်ခလာ29ကជី9339ကိုဘူကြီးမြို့ထက်ညီညီဇန်နဝါရီလ12ရက်နေ့မှာဖက်စစ်အကျန်းဖက်မြောင်းလိုင်းဓမြတက်ကိုဆွန့်ခွာပြီးပြည်သူလူထုဘက်ကိုကူးပြောင်းလာခဲ့ပါတယ်ခမရ926ကជី ခွန်963ရက်နေ့မှာဖက်စစ်အကြမ်းဖက်တပ်ကနေဆွန့်ခွာပြီးပြည်သူလူထုဘက်ကိုကူးပြောင်းလာခဲ့ပါတယ်။မဆာယာ9ကတူနာပြုတ်အရာရှိ N ဒူဘိုအောင်ဖြိုးဝေဇန်နဝါရီလ12ရက်နေ့မှာဖက်စစ်အကြမ်းဖက်မြောင်းလိုင်းဓမြတက်ကနေဆွန့်ခွာပြီးပြည်သူ့အမှန်တရားပြည်သူ့တော်လှန်ရေးဘက်ကိုကူးပြောင်းလာခဲ့ပါတယ်။ခလာရ293ជី96ရှစ်လီတုံဘူကြီးငင်းချမ်းဦးဇန်နဝါရီလ16ရက်နေ့မှာ ဖက်စစ်ကျမ်းဖက်တပ်ကိုဆွန့်ခွာပြီးပြည်သူလူထုဘက်ကိုကူးပြောင်းလာခဲ့ပါတယ်။ဒါရီကတော့လောလောဆယ်ကျွန်တော်အစဉ်ပြေတော့တင်ပြခြင်းဖြစ်ပါတယ်။အချိန်ကန့်သက်ရအားလုံးကိုတင်ပြမပေးနိုင်တာခွင့်လွှတ်ပါ။ခုဆိုရင်ဇန်နဝါရီလ1ရက်ထဲတလတဲ့ရာရှိရာနဲ့ချီပြီးတော့ပြည်သူလူထုဘက်ကိုဆွန့်ခွာလာပူပေါင်းလာခဲ့ပါတယ်။ဖက်စစ်ကျမ်းဖက်တပ်ကိုဆွန့်ခွာလာခဲ့ပါတယ်။ဆိုတော့
ပြည်သူတွေကြေးရွာကကြေးရွာသူကြေးရွာသားတွေကိုအတင်းအဓမ္မလူသစ်စုပြီးပြည်သူစစ်ဆိုပြီးရက်တို့တင်တဲ့တပတ်နှစ်ပတ်တင်တဲ့ပြီးတနက်အတင်းထုတ်ပြီးပြီးတော့ပြည်သူကာကွယ်ရေးတော်လိုင်းရေးတပ်တွေနဲ့ရင်ဆိုင်တိုက်ခိုင်းဖို့ရက်ဆက်ရုံမှရင်ဆိုင်စွာကြံစီကြိုးပမ်းလာတာဖြစ်ပါတယ်။ဒါကြောင့်ပြည်သူစစ်အဖြစ်အတင်းအဓမ္မစုဖွဲ့ခံခံရတဲ့ပြည်သူတွေနေနဲ့မကြောက်တမ်းမယုံတမ်
ထဲမှာယုံကြည်စွာတိုင်ပင်မှုနဲ့တူအုပ်စုလိုက်ပဲပြောင်းဖို့ကြိုးစားပါမိမိခမရတို့ကိုအတင်းအဓမ္မခိုင်းစင်နေတဲ့ဖက်ဆက်အကြမ်းဖက်စစ်ဘိုးတွေကိုတုတ်တင်နိုင်ဖို့ကြိုးစားပါဒီချိန်မှာပြည်သူတွေအားလုံးရဲရင်ဖို့တို့ပါလေပြည်သူချင်းသွေးကြောင်းစီအောင်လုပ်နေတဲ့ဖက်ဆက်အကြမ်းဖက်စစ်တကြီးကိုပြုတ်ကွဲသွားအောင်တို့အတွင်းစီးတဲ့အထိဝင်ပြီးတုတ်တင်တိုက်ခိုက်နိုင်တဲ့တခုတည်းသောနီလန့်ဟာပြည်သူစစ်ဖြစ်အားလုံးဝိုင်းဝန်းဝင်ရောက်ပြီးလက်နက်ရပြီဆိုတာနဲ့ဒီပြိုင်နဲ့ပုံကန်တိုက်ခိုက်ခြင်း
တော်လိုင်းတက်ဖွဲ့များနဲ့ချိတ်ဆက်ပြီးဟန်ချက်ညီတိုက်ခိုက်ခြင်းအမြန်ဆုံးဖက်စစ်အာဏာရှင်စနစ်ပြတ်သုံးအောင်အတူတူဝိုင်းဝန်းချိန်မုန်ညင်းနီလန်တစ်ခုသာရှိပါတော့တယ်။ဒါကြောင့်အားလုံးရိုးသားစွာနဲ့ရဲရင်စွာနှိုးကြားကြဖို့တိုက်တွန်းလိုက်ပါတယ်။